မြန်မာနိုင်ငံသူနိုင်ငံသားပေါင်းပရန်တဲ့အသွေးတွေကကေဝပီကိုစိတ်နှပါလုံးချုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မရိမ်းမ။ဒီနေ့ဇူလ22ရက်စနေနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့အမျိုးသားညွရေးအစိုးရကတိုင်းရင်းသားတိုင်းဝန်များအကြားသဘောထားကွဲလွဲမှုကိုချုပ်ငြင်းရေးကြိုပမ်းအားထုတ်သွားမယ်လို့ထုတ်ပြန်လိုက်တဲ့သတင်း။ကင်နီအမျိုးသားနယ်အထိမ်းအမှတ်ဖြစ်ကြာကာလကောင်စီကအကျဉ်းသားများကိုပြစ်ဒဏ်လျှော့ပေါကလွန်ငင်းခွင့်ပေးခဲ့တဲ့သတင်း။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးရဲ့အပတ်စဉ်စစ်နှင့်အခြေခံစစ်တင်နှင်းစင်ပွဲပြုလုပ်ခဲ့တဲ့သတင်း။လူထုကောင်ဆောင်တော်အောင်ဆန်းစုကြည်89နှစ်ပြည့်မွေးနေ့မှာအကျဉ်းထောင်6ခုကိုငွေကျပ်73သိန်းထောက်ပံ့ကူညီခဲ့တဲ့ဆိုတဲ့သတင်း။နွေဦးတော်လှန်ရေးကာလအတွင်းကြဆုံခဲ့ရသူပေါင်း 9,302 ဦးအထိရှိနေခဲ့ပြီလို့ AFP ထုတ်ပြန်လိုက်တဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးဆန္ဒပြလူထုတပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးသွားမယ့်သတင်းကတော့အမျိုးသားညွတ်ရေးအစိုးရကတိုင်းရင်းသားတိုင်းဝန်များအကြားသဘောထားကွဲလွဲမှုကိုချုပ်ငြင်းရေးကြိုပမ်းအားထုတ်သွားမယ်လို့ထုတ်ပြန်လိုက်တဲ့သတင်းဖြစ်ပါတယ်။အမျိုးသားညွတ်ရေးအစိုးရကမြန်မာနိုင်ငံရှိတိုင်းရင်းသားတိုင်းဝန်များအကြားသဘောထားကွဲလွဲမှုကိုချုပ်ငြင်းရေးကြိုပမ်းအားထုတ်သွားမယ်လို့ထုတ်ပြန်လိုက်ပါတယ်။အမျိုးသားညွတ်ရေးအစိုးရလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့မြန်မာနိုင်ငံရှိရိုဟင်ဂျာမွတ်စလင်များနဲ့အခြားသောလူနည်းစုများရဲ့လူ့အခွင့်အရေးအခြေအနေအပေါ်ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးနဲ့အပြန်အလှန်ဆွေးနွေးမှုကိုဇွန်လ20ရက်စွဲနဲ့ထုတ်ပြန်ခဲ့ရမှာအခုလိုထည့်သွင်းဖော်ပြလိုက်တာပါအမျိုးသားညွတ်ရေးအစိုးရသည်လူမှုပေါင်းစုမှုမြင့်တင်ရေးလူမျိုးရေးအပြန်အလှန်ညှိနှိုင်းဆွေးနွေးရေးနှင့်တိုင်းရင်းသားလူမျိုးရေးနှင့်ဘာသာရေးအတိုင်းအဝန်များအားလုံး၏အခွင့်အရေးများကိုမြင့်တင်ရန်လည်းအပြည့်အဝကတိပြုပါသည်။ယုံကြည်မှုအပြန်အလှန်လေးစားမှုနားလည်မှုနှင့်သဘောထားကြည့်မှုများကိုလည်းဆက်လက်တည်ဆောက်သွားမည်ဖြစ်သည့်မြန်မာနိုင်ငံရှိတိုင်းရင်းသားအတိုင်းအဝန်များအကြားသဘောထားကွဲလွဲမှုကိုချုပ်ငြိမ်းရန်ကြိုးပမ်းအားထုတ်သွားမည်လို့ထုတ်ပြန်ချက်ထဲမှဖော်ပြထားပါသည်။အမျိုးသားညွတ်ရေးအစိုးရအနေနဲ့မြန်မာနိုင်ငံရှိရိုဟင်ဂျာမွတ်စလင်များနဲ့အခြားလူနည်းစုများရဲ့လူ့အခွင့်အရေးဆိုင်ရာအခြေအနေများနဲ့ပတ်သက်တဲ့ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးယုံ OHCHR ရဲ့သက်ဆိုင်ရာအစီရင်ခံစာကိုကြိုဆိုတယ်လို့လည်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးယုံ OHCHR ကတရားမဝင်အကြမ်းဖက်စစ်အုပ်စုကြောင့်အသက်ရှူမွန်းကျန်နေတဲ့နိုင်ငံကိုကျွန်တော်တို့မြင်တွေ့နေရပါပြီ။စင်စစ်အပြင်လူ့အခွင့်အရေးဆိုင်ရာအခြေအနေမှာလည်းအရှိန်အဟုန်နဲ့ဆက်လက်ဆုပ်ယုပ်နေပါတယ်လို့ကုလသမဂ္ဂလူ့အခွင့်အရေးကောင်စီကိုဇွန်လ18ရက်မှာပြောကြားခဲ့တာပါ။ဒါအပြင်ကုလသမဂ္ဂလူ့အခွင့်အရေးဆိုင်ရာမဟာမင်းကြီးယုံ OHCHR ရဲ့အစီရင်ခံစာမှာအကြပ်ဆက်အုပ်စုကလူနည်းစုအတိုင်းအဝန်များအပါအဝင်အယက်သားများအပေါ်လူ့အခွင့်အရေးကိုကြဲကြဲပြန့်ပြန့်စနစ်တကျချိုးဖောက်မှုများနဲ့ချိုးဖောက်မှုများကိုအရှိန်မြင့်လှုံ့ဆော်ခြင်းဖြင့်မြန်မာနိုင်ငံရှိလူ့အခွင့်အရေးအခြေအနေများကပုံမှုဆိုးရွားစွာကျဆင်းနေတယ်လို့လည်းဖော်ပြထားပါတယ်။ထိခိုက်ခံစားနေကြရတဲ့အတိုင်းအဝန်များထဲမှာရခိုင်ချင်း၊ကရင်ရိုဟင်ဂျာနဲ့ကရင်နီမလူနည်းစုအတိုင်းအဝန်များပါဝင်ကြောင်း OHCHR အစီရင်ခံစာမှာဖော်ပြထားပါတယ်။ရေဂျာပါဝင်မြန်မာလူငယ်များကိုအကြမ်းဖက်စစ်အုပ်စုကအတင်းအဓမ္မဖမ်းဆီးခေါ်ဆောင်ခြင်းများတရားမဝင်ဆက်လက်လှုပ်ဆောင်နေတဲ့ဆိုရနဲ့ရက်ဆက်ကြမ်းကြုတ်ပြီးထိတ်လန့်ပွဲကောင်းတဲ့ရာဇဝတ်မှုမျိုးစုံအပြင်စုပေါင်းပြစ်ဒဏ်များကိုလည်းထပ်မံကျူးလွန်နေတယ်လို့လည်းအစီရင်ခံစာထဲမှာဖော်ပြထားပါတယ်မြန်မာနိုင်ငံမှာရှက်ပွေကောင်းတဲ့အတိတ်ကလောက်ရများနဲ့ရိုဟင်ဂျာရခိုင်နဲ့ရခိုင်ပြည်နယ်ရှိလူနည်းစုအတိုင်းအဝန်အပါအဝင်လူနည်းစုများပေါ်ဆိုးရွားရက်စက်မှုများကိုကျူးလွန်ခဲ့ခြင်းအပေါ်ပြက်ကွက်ခဲ့ကြောင်းအမျိုးသားညွတ်ရေးအစိုးရကအကြိမ်ကြိမ်ဝန်ခံခဲ့ပြီးဖြစ်တယ်ဆိုတာနဲ့ရာဇဝတ်မှုများကိုထပ်တလဲလဲမဖြစ်စေရန်ကတိပြုတယ်လို့အမျိုးသားညွတ်ရေးအစိုးရတိုင်းရင်းသားအဖွဲ့အစည်းများနဲ့အရပ်ပတ်အဖွဲ့အစည်းများကမြန်မာနိုင်ငံအနှံ့ပြားမှာအသက်ရှင်ရေးအတွက်မရှိမဖြစ်လိုအပ်သောပြည်သူဝန်ဆောင်မှုများကိုပံ့ပိုးပေးလျက်ရှိတယ်လို့ဆိုပါတယ်မြန်မာနိုင်ငံအနေဖြင့်မြန်မာပြည်သူများစီလုံးညီညွတ်မှုဒီမြဲရေးအတွက်ဆွမ်းဆောင်ပေးမှုအပေါ်မဟာမင်းကြီးထောက်နဲ့ OHCHR ရဲ့မြန်မာအဖွဲ့များအားထက်လောင်းကျေးဇူးတင်ရှိပါတယ်လို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနကထုတ်ပြန်ချက်မှာထည့်သွင်းဖော်ပြထားပါတယ်အခုဆက်လက်ပြီးကင်းဒီအမျိုးသားနှင့်အထိမ်းအမှတ်ဖြစ်ကြာကာလကောင်စီကအကျဉ်းသားများကိုပြစ်ဒဏ်လျှော့ပေါကလွန်ငင်းခွင့်ပေးခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။
149 မြောက်ကိနီအမျိုးသားနေအထိမ့်မှတ်အနေနဲ့ကိနီကြားကလာအုပ်ချုပ်ရေးကောင်စီကအကျဉ်းထောင်တွေမှာအကျဉ်းစားခံထားရတဲ့အကျဉ်းသား12ဦးကိုလွှင့်ညင်းချတာငွေပေးခဲ့ပြီးအကျဉ်းသား105ဦးကိုပြစ်ဒဏ်လျှော့ပေါ်ကတပ်တာခွင့်ပြုလိုက်တယ်လို့မနေ့ကစာထုတ်အသိပေးထားပါရ အမျိုးသားနေအထိမ့်မှတ်ဖြစ်တဲ့အတွက်လူသားချင်းစာနာထောက်ထားမှုကိုအလေးထားကလူငင်းကွန့်ပေးခဲ့တာဖြစ်ပြီးနောက်တစ်ကြိမ်ပြစ်မှုထပ်မံကျူးလွန်မှာကကြန့်ရှိပြစ်ဒဏ်နဲ့ထပ်တိုးပြစ်ဒဏ်ပေါင်းဆက်ကြခံရမှာဖြစ်တယ်လို့ဆိုပါရယ်အဆိုပါပြစ်ဒဏ်လူငင်းတပ်တာခွင့်ကိုကိန်းနေပြည်နယ်ကြားကလာတရားစီရင်ရေးဥပဒေပုံမှာ32ပုံမှာကွဲခခွဲပုံမှာကွဲငယ်2အရလူငင်းတပ်တာခွင့်အစီအမံကို
ထပ်ပြီးတော့တင်ဆက်ပေးသွားမှာကတော့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးရဲ့အပတ်စဉ်စနစ်အခြေခံစစ်တင်နှံစင်ပွဲပြုလုပ်ခဲ့တဲ့သတင်းဖြစ်ပါတယ်။အမျိုးသားညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနကွက်ကဲမှုအောက်ရှိပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးရဲ့အပတ်စဉ်စနစ်အခြေခံစစ်တင်နှံစင်ပွဲပုံရိပ်များကိုမနေ့ကရက်စွဲနဲ့ထုတ်ပြန်ထားပါတယ်။ လူထုကောင်းဆောင်တော်အောင်ဆန်းစုကြည်ခု29နှစ်ပြည့်မွေးနေ့မှာအကျဉ်းထောင်6ခုကိုငွေကြက်73,000ပန်ကူညီခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။လူထုကောင်းဆောင်တော်အောင်ဆန်းစုကြည်29နှစ်ပြည့်မွေးနေ့အထိမ်းအမှတ်ဖြင့်အကျဉ်းထောင်6ခုကိုငွေကြက်73,000ပန်ကူညီနိုင်ခဲ့တယ်လို့နိုင်ငံရေးအကျဉ်းသူများအဖွဲ့ကထုတ်ပြန်လိုက်ပါတယ်။ နိုင်ငံရေးအကျဉ်းသူများအဖွဲ့ကနိုင်ငံရေးအကျဉ်းသူများကိုကူညီနိုင်ရန်အတွက်ရည်ရွယ်ကဖွဲ့စည်းတာခြင်းဖြစ်တဲ့အတွက်အခက်အခဲအမျိုးမျိုးကြောင့်မှအကျဉ်းထောင်ကိစ္စများကိုကူညီဆောင်ရွက်နေပြီးနိုင်ငံရေးအကျဉ်းသူများကိုအကူအညီပေးလိုပါကနိုငငံရေးအကျဉ်းသူများအဖွဲ့မှတဆင့်ဆက်သွယ်လှူဒါန်နိုင်တယ်လို့ထုတ်ပြန်ပါတယ်။အခုတော့ຫນွေဦးတော်လှန်ရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း9,300ဦးအထိ
ောက်အရသာပြည်သူတွေကိုတပ်ဖြတ်လျက်ရှိရမှာ2021ခုနှစ်ဖေဖော်ဝါရီလကနေ2024ခုနှစ်ဇွန်လ21ရက်အထိစည်ရင်တွေအရကြာဆုံးခဲ့ရသူပေါင်း 9,302 ဦးအထိရှိနေခဲ့ပြီလို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးသင် APP ကထုတ်ပြန်လိုက်ပါတယ်APP အနေနဲ့အတည်ပြုရန်လိုအပ်နေတဲ့အမည်စုံစမ်းဆဲတပ်ဖြတ်ခံရသူ 2,000 ဝန်းကျင်စည်ရင်းကိုလည်းတိကျပြုစုထားတယ်လို့အသိပေးထားပါဗျ။နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း APP ရဲ့မှတ်တမ်းပြုချက်တွေအရ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2024ခုနှစ်ဇွန်လ21ရက်အထိဖမ်းဆီးချုပ်နှောင်ခြင်းခံထားရသူစုစုပေါင်း 26,900 ဦးရှိပြီးယင်းတို့ထဲမှာ 2,619 ဦးမှာထိန်းသိမ်းခံရဆဲဖြစ်ကောင်းအဆိုပါထိန်းသိမ်းခံရသူများအနက် 9,223 ဦးကထောင်ဒဏ်ချမှတ်ခံထားရတယ်လို့ဖော်ပြထားပါတယ်မတရားပြစ်ဒဏ်ကြားခံရသူတွေက124ဦးကသေဒဏ်ချမှတ်ခံထားရတာပေါ့မျက်ကွယ်သေဒဏ်ချမှတ်ခြင်းခံထားရသူ43ဦးအပါအဝင်119ဦးမှာမျက်ကွယ်ပြစ်ဒဏ်ချမှတ်ခြင်းခံထားရတယ်လို့ဆိုပါတယ်အဲ့ဒီစည်ရင်းတွေရသေဒဏ်ချမှတ်ခံထားရသူစုစုပေါင်း169ဦးရှိပြီဖြစ်တယ်လို့လည်းဖော်ပြထားပါတယ်ဖန်စီခံရပြီးနောက်ပြန်လည်လွတ်မြောက်လာတဲ့အရေးအတွက်က6281ဦးရှိတယ်လို့ဆိုပါတယ်ဖော်ပြပါကိန်းကနန်းအရေးအတွက်တွေက APP မှာကောက်ယူရရှိထားတဲ့အရေးအတွက်ဖြစ်ပြီးမြေပြင်မှာဖြစ်ပွားနေတဲ့အချက်အလက်နဲ့ကိန်းကနန်းအရေးအတွက်တွေကယခုထက်ပုံမှန်များပြနိုင်တယ်လို့ဖော်ပြထားသလိုအချက်အလက်တွေထပ်မံကောက်ယူရရှိလာပါကဆက်လက်ထည့်သွင်းဖော်ပြသွားမယ်လို့ဆိုပါတယ်နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်းရဲ့မှတ်တမ်းနဲ့ဒုတိယသနဌာနမှစောင့်ကြည့်လေ့လာမှုအရစစ်ဘေးရှောင်ပြည်သူအရေးအတွက်မှတိုးမြင့်လာပြီးလူသားချင်းစာနာထောက်ထားတဲ့အကူအညီများလိုအပ်လျက်ရှိနေတယ်လို့လည်းဖော်ပြထားပါတယ်။အရက်ပတ်ဖွဲ့စည်းရေးကောင်းဆောင်တွေအရက်သားတွေတက်ကြွလှုပ်ရှားသူတွေသတင်းသမားတွေ CDM လှုပ်ရှားနေတဲ့ဝန်ထမ်းတွေစတဲ့နေပဲအသီးသီးကမြည်သူမဆိုဖမ်းဆီးထိန်သိမ်းတရားစွဲဆိုခြင်းခံထားရတာတွေနဲ့မျိုးတော်လိုက်ကာလအတွင်းကြာဆုံးသွားသူတွေရဲ့အချက်လက်တွေကိုသိရှိပါကနိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း APP ကိုဆက်သွယ်ဖို့လည်းဖော်ပြထားပါတယ်
အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချင်းမုံရီလူထုဆန္ဒပြပွဲသတင်းတွေကိုစူးစစ်တင်ဆက်ပေးသွားပါမယ်။မြမပေမျိုးနယ်ရဲ့နောက်ပြမလှည့်ကြီးတီတွန်လိုင်းရေးတပိတ်စစ်ကြောင်းကအကြံဖက်စစ်တပ်ကြားရှုံးရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါရယ်။တွန်လိုင်းပြည်သူတွေကနောက်ပြမလှည့်ကြီးတီတွန်လိုင်းရေးတပိတ်စစ်ကြောင်းနဲ့ငုံမခံမဲ့တုံ့ပြန်မဲ့တမဏိနှင်းစီတွေဆိုတဲ့စာသားကိုကန့်ဆောင်ကအကြံဖက်စစ်တပ်ကြားရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါရယ်။လေဘရောင်းအောင်ဒေသအာနာရှင်စန့်ကျင်ရေးတပိတ်အင်အားစုကအကြံဖက်စစ်တပ်ကြားရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါရယ်ဆန္ဒပြတော်လှန်ပြည်သူတွေကငုံမခံမဲ့တုံ့ပြန်မဲ့တမဏိနှင်းစီတွေဆိုတဲ့စာသားကိုကန့်ဆောင်ပြီးအကြံဖက်စစ်တပ်ကြားရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါဒါကတော့ဇွန်လ22ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါကျေးဇူးတင်ပါတယ်ရှင်